Hello အားလုံးမင်္ဂလာပါကျွန်တော်က Mr. Hansen ဖြစ်ပါတယ်ဒီဗီဒီယိုမှာကကျွန်တော်ရဲ့ဒီ one of the officers ကပြောနေကြစကားလုံးတွေဖြစ်တဲ့ from time to time ဆိုတဲ့ usage တွေကိုကျွန်တော်ကရှင်းပြပေးတော့မှာဖြစ်ပါတယ် from time to time ကတော့ကျွန်တော်တို့အရင် use နဲ့ဘာနဲ့သွားပြီးတော့တူလဲဆိုရင်ကျွန်တော်တို့ sometimes occasionally နဲ့ပုံစံတွားတူတယ်ပေါ့နော်တစ်ခါတရံလုပ်တဲ့ပုံစံမျိုးတွေ regularly တော့မဟုတ်ဘူး irregularly လည်းမဟုတ်ဘူးသူက regularly နဲ့ irregularly ကြားထဲမှာရှိတဲ့ဒီအနေအထားမျိုးကိုပြောချင်တယ်ဆိုရင်ကျွန်တော်တို့က from time to time ကိုသုံးလို့ရပါတယ် time to time လို့လည်းစကားပြောရင်ကျွန်တော်တို့ကသုံးတယ်ဒါပေမဲ့ very rarely ဆိုတော့ from time to time နဲ့ကျွန်တော်တို့အများဆုံးသုံးကြပါတယ်ဒီ sometimes တို့ occasionally တို့ ਨੇ ဘာကွာလဲဆိုရင်သူတို့သုံးတာနည်းနည်းလေးနည်းကြတယ်ဒါပေမဲ့နည်းနည်းလေးပို့ပြီးတော့ formal ဖြစ်သွားတယ်နောက်ပြီးသူရဲ့ placement က sentence တစ်ကြောင်းမှာဆိုရင်ပထမအစမှာဖြစ်စီဒါမှမဟုတ် sentence ရဲ့နောက်ဆုံးနေရာမှာဖြစ်စီကျွန်တော်တို့ထားပြီးသုံးပြီးလို့ရတယ်ပေါ့နော်ကျွန်တော် example လေးတစ်ခုသွားကြည့်လိုက်ကြရအောင် from time to time I say how much I love her ဆိုတော့ကျွန်တော်တို့ဒီချစ်တယ်ဆိုတဲ့စကားတော့ခဏခဏပြောနေရင်ကြတော့တန်ဖိုးနည်းနည်းကျသွားတယ်ပေါ့နော်ဆိုတော့တခါတလေမှတကယ်လေးလေးလေးနဲ့ချစ်တယ်ဆိုတဲ့စကားလုံးလေးကိုပြောပြတယ်ဆိုတဲ့ပုံစံမျိုးလေးကျွန်တော်သုံးပြီးသွားတာဖြစ်တယ်ပေါ့နော်ဆိုတော့ from time to time I say how much I love her ဒီကောင်လေးကတော့ from time to time ကိုအရှိမထားပြီးသုံးပြီးသွားတာဖြစ်တယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့အနောက်မှာထားပြီးသုံးပြီးလို့ရတယ် I meet my childhood friends from time to time ကျွန်တော်တို့ငယ်ငယ်ချင်းနေနဲ့ကငယ်တော့ဘယ်လောက်ပဲခင်ခဲ့သည်ဖြစ်စီကြီးလိုက်ရင်ကြတော့သူ့အလုံးနဲ့သူ့အကြောင်းနေပါမတူတော့အတွက်ကြောင့်ကျွန်တော်တခါတလေမှပဲတွေ့ပြကြတယ်ဆိုတဲ့အတွက်ကြောင့်ဒီ sentence လေးမှာကျွန်တော်က I meet my childhood friends from time to time အခုဆိုရင်ကျွန်တော်တို့ဒီ from time to time ရဲ့သုံးပုံလေးတွေ placement လေးတွေသူက sometimes ကျွန်တော်တို့ဒီ occasionally နဲ့ဘယ်လိုကွာလဲဆိုတာလေးတွေကိုတည်ရင်တလောက်တည်သွားပြီးတော့ကျွန်တော်မျှော်နေပါတယ်နောက်ထပ်ကျွန်တော်ရဲ့ဗီဒီယိုလေးမှာပြန်ဆုံလေးပုံမျှော်နေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ bye bye